AE ကယူနေစတဲ့နောင်တိုင်းကိုကျွန်တော်တစ်ခုတစ်ကောင်တစ်ယောက်လို့ပြောချင်တဲ့ခါတိုင်းand ခံရတယ်ဆိုတာမဟုတ်ပါဘူးအဲ့ဒါလွဲမှားနေပါတယ်အားလုံးပဲမင်္ဂလာပါ Speaker English ကနေပြီးတော့ကျွန်တော်ကြိုဆိုပါရစေအဲ့တော့ကျွန်တော်ဒီနေ့မှာဘာနဲ့ပတ်သက်ပြီးတော့ပြောချင်လဲဆိုလို့ရှိရင်ကျွန်တော်တို့လူတွေလွဲပြီးတော့မှတ်နေတဲ့အရာတွေတစ်ခုပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့AE ရယူနေစတဲ့နောင်တွေရဲ့ရှေ့မှာတစ်ခုတစ်ကောင်တစ်ယောက်ပြောချင်တဲ့အခါကျလို့ရှိရင် ANN ခံပြီးရတယ်ဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လွဲမှားပြီးတော့နည်းနည်းမှတ်ယူထားကြပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်ပါတယ်အဲ့တော့ပထမအဦးဆုံးပြောချင်တာကကျွန်တော် AE ရယူနေစတဲ့နောင်တိုင်းကိုကျွန်တော်တစ်ခုတစ်ကောင်တစ်ယောက်လို့ပြောချင်တဲ့ခါတိုင်း and ခံရတယ်ဆိုတာမဟုတ်ပါဘူးအဲ့ဒါလွဲမှားနေပါတယ်တကယ်အမှန်ကဘာလဲဆိုလို့ရှိရင်ကျွန်တော် vowel အတန်ပေါက်တဲ့ noun တွေကိုဒါကျွန်တော်တစ်ခုတစ်ကောင်တစ်ယောက်လို့ပြောချင်တဲ့ခါကြလို့ရှိရင် ANN တွေခံပြီးရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နားလည်တော့ပြပြပါမယ်အဲ့တော့ vowel အတန်ဆိုတာဘာလဲ vowel အတန်ကိုလူတွေကဘယ်လိုလွဲမှားပြီးမှတ်ထားလဲဆိုတော့ A E I O U ဆိုတဲ့အတန်ကိုကျွန်တော် vowel အတန်လို့ထင်တယ်တကယ်ကြတော့အဲ့ဒါ vowel အတန်မဟုတ်ပါဘူးတကယ်လည်း vowel အတန်ဆိုတော့ကအတန်ပေါက်တဲ့ဟာမျိုးကျွန်တော် vowel အတန်လို့ခေါ်ပါတယ်ကျွန်တော်မြန်မာစကားလုံးမှာဆိုဆိုတာရှိရလေအဲ့အတန်ပေါက်တဲ့ဟာတွေဆိုကျွန်တော် vowel အတန်လို့ခေါ်တယ်တခြားအတန်တွေဆိုလို့ရှိရင်ကျွန်တော် vowel အတန်မဟုတ်ဘူးဆိုကျွန်တော်ယူဆပါတယ်အဲ့တော့ကျွန်တော်အနေနဲ့နားလည်တော့ထပ်ပြောပြပါမယ်အဲ့တော့အတန်ပေါက်တဲ့ noun တွေဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် aeroplane ရှိတယ် owner ရှိတယ် earphone ရှိတယ်စတဲ့စကားလုံးတွေဆိုလို့ရှိရင်ကျွန်တော်ကအတန်ပေါက်တဲ့ noun တွေပဲဖြစ်ပါတယ်အဲ့တော့သူတို့ရဲ့ရှေ့မှာကျွန်တော်တစ်ခုတစ်ကောင်တစ်ယောက်ဆိုလို့ရှိရင်ကျွန်တော် AN ခံပေးရတယ်အဲ့တော့ an owner ဖြစ်သွားတယ် an aeroplane ဖြစ်သွားတယ် an earphone ဖြစ်သွားတယ်ဟုတ်ပြီကျွန်တော်အတန်မပေါက်တဲ့စကားလုံးတွေဆိုလို့ရှိရင်ပုံမှန်တိုင်းဆိုကျွန်တော် car ရှိတယ် boy ရှိတယ်ဆိုလို့ရှိရင်ကျွန်တော် woman ရှိတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တစ်ခုတစ်ကောင်တစ်ယောက်ဆိုလို့ရှိရင်ပုံမှန်တိုင်းပဲကျွန်တော် a car a woman a boy အဲ့လိုပုံစံမျိုးကျွန်တော်ပြောရပေါ့နော်အဲ့မှာတကယ်ကျွန်တော်အနှစ်ပိုင်းရောက်လာပြီအဲ့အနှစ်ပိုင်းကပါလဲဆိုလို့ရှိရင်ကျွန်တော် university ဆိုတဲ့စကားလုံးကြည့်ကြည့်အောင်ကျွန်တော် university စကားလုံးဆိုလို့ရှိရင်ကျွန်တော် U နဲ့စပေမဲ့ကျွန်တော်အတန်မပေါက်အဲ့တော့ university တစ်ခုလို့ကျွန်တော်ဖော်ပြချင်တဲ့အခါကျလို့ရှိရင်ကျွန်တော်ဘယ်လိုမျိုးသွားလဲဆိုလို့ရှိရင်A university လို့ပဲသွားတယ် N university လို့ကျွန်တော်မသွားဘူးအဲ့မှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်အဓိက A ရယူနေစတာမဟုတ်ဘူးအဓိကအတန်ပေါက်ချင်းမပေါက်ချင်းတဲ့ပုံပဲကျွန်တော်မူတည်တယ် Okay နောက်တစ်ခုသွားကြည့်အောင်နောက်တစ်ခုဆိုလို့ရှိရင်ကျွန်တော်နိုင်တနိုင်ပြောချင်တဲ့ခါကျကျွန်တော် hour လို့ပြောတယ်တကယ်တော့စာလုံးပေါင်းက HOUR ပေါ့နော်ဒါပေမဲ့ H က silent အတန်ဆို OUR ဆိုတဲ့အတန်ကြီးကျွန်တော်စထွက်တယ်အဲ့တော့ hour လို့ဖြစ်တယ်အဲ့တော့ तू က H ဆိုတဲ့စကားလုံးနဲ့စထားပြီးမှ hour ဆိုတဲ့စကားလုံးအတန်ပေါက်နေတယ် vowel အတန်ပေါက်နေတာဖြစ်တဲ့အတွက် तू တနာရီဘာညာပြောချင်တဲ့အခါကျလို့ရှိရင် an hour ပြောရတယ် 8 hour မသွားတော့အဲ့တော့ university နဲ့ hour နဲ့ကိုကြည့်ချင်းအဖြစ်စကားလုံးတွေက area ယူနေစစရာမလိုအဓိကအတန်ပေါက်တဲ့ဟာဆိုလို့ရှိရင်သူတို့ကိုကျွန်တော်ကတစ်ခုတစ်ကောင်တစ်ယောက်ပြောချင်တဲ့အခါကျလို့ရှိရင်ကျွန်တော်က ANN ထည့်ပေးရပါတယ် Okay အဲ့တော့ဒီတူတူလေးကျွန်တော်ရှင်းပြပါနားလည်သွားမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော် bonus အနေနဲ့နောက်တစ်ခုကျွန်တော်ပြပြချင်ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဘယ်အချိန်မှာဒေတန်ထွက်ကမလဲဘယ်အချိန်မှာဒီတန်ထွက်ကမလဲပေါ့နော်ခုနလိုပုံစံမျိုးပါပဲကျွန်တော်တို့အဲ့ noun တွေရှိမှာကဲ၍ noun ကပေါ့နော်ကျွန်တော်တို့အတန်ပေါက်တယ် vowel တန်နဲ့စတဲ့ noun တွေရှိမှာကျွန်တော်ဒေပါတယ်ဆိုလို့ရှိရင်ကျွန်တော်ဒီတန်ထွက်ကပါတယ်ပုံမှန်စကားလုံးတွေရဲ့ရှိမှာဆိုလို့ရှိရင်တော့ပုံမှန် vowel တန်မပေါက်ပဲနဲ့ပုံမှန်စကားလုံးတွေရှိမှာဒေပါလို့ရှိရင်တော့ဒေတန်ပဲထွက်ကတယ်အဲ့တော့ဥပမာလေးကျွန်တော်ပြပြပါမယ်the owner the aeroplane the earphone တခြားရဆိုလို့ရှိရင် the woman the car the boy စသဖြင့်ကျွန်တော်ကရှိပါတယ်အဲ့တော့ဒီဗီဒီယိုလေးကြည့်ပြီးတော့လုံးဝနားလည်တော့မလို့ထင်ပါတယ်အဲ့တော့ comment တွေပါညာရှိရဲမေးချင်နိုင်ပါရှိဆိုလို့ရှိရင်ကျွန်တော်တို့ comment မှာမေးလို့ရပါတယ်ကျွန်တော် comment တစ်ခုချင်းနာပြန်ပြီးတော့ဖြေပေးနေပါတယ်အဲ့တော့အစိုးဒီအခု Speaker English video ကြည့်ပြီးရတဲ့ကျေးဇူးများပဲတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ပြန်ပြီးတွေ့ပါမယ်